ါဆိုရင်တော့မတွဲတော့ပြောမယ်လမ်းတော့မခွဲဘူးကလမ်းမခွဲဘူးအဲ့ဒါဆက်တွဲမှာပေါ့ဆက်တွဲလာမှာထင်တာပဲအာဆက်တွဲမှာလာဆက်တွဲမှာဆိုအဲ့လိုလူနေမတွေ့အောင်လည်းမတွေ့ဖြတ်ပြစ်လိုက်မှာပေါ့ဗျာဘာမှဆောင်လို့ချိန်တန်းတော့တောက်တယောက်တည်းရလိမ့်ရောမဟုတ်ရင်ကိုယ့်ဘက်လာပြီးရောရောကလာတော့ကူးနေမှာဆိုလို့ဖြတ်ပြစ်လိုက်မယ်ဘာကြောင့်လဲဆိုတော့အာဆက်တွဲလို့ရှိရင်လည်းသူနဲ့တနေ့ကျအင်တာဗျူးရမှာလေအင်တာဗျူးတဲ့အခါကျရင်သူမှအပ်ဖို့ရှိလို့ရှိရင်ကိုယ့်ကူးမှာဆိုလို့ဟိုအရင်ဆုံးတော့သူ့ကိုပေါ့နော်ဒီအခုခေတ်ကလည်းဟိုယောဂါကြီးကူးလို့ရတယ်လေအိဆိုင်ဘိုးဘာဝါရှိရဲ့သူ့ကိုအကောင်ဆုံးဒီဥစ္စာနဲ့စစ်ဆေးကြည့်မယ်သူကလည်းသူ့ဘက်မပြေဘူးဆိုပြီးတော့ကိုယ့်ဘက်တော့ဖြတ်ပြရမှာပေါ့နော်ဘယ်လိုသူ့ဘက်အပြေမယ်ကဲလို့ကိုပြောစကားကိုနားထောက်ပြီးဇေဝကိုတေချာကုသမယ်ဆိုပြီးတော့လည်းပြန်ကောက်လို့ရှိရဆက်သွဲမယ်ပေါ့ဆက်သွဲရမှာပေါ့ဘာဖြစ်လို့လဲဆိုတော့သူဒီယောဂဖြစ်တော့မှာကိုကဟိုမကျင်နာတော့ဘူးဆိုတာတော့လူစိတ်မရှိရရောက်မှာပေါ့ဟုတ်လားအဲ့တော့သူဘာယောဂပဲဆွဲကဆဲကကိုရဲ့ဇနီးတယောက်နေနေတော့ကိုကပြုစုဘလို့နီးနေဒီယောဂယူပျောက်ခင်းအောင်တက်တောင်လောက်အောင်လို့ဆိုတာတော့ကိုပဲလောက်အောင်ပေါ့လေတက်ဆိုင်အားအဖွဲ့စည်းတွေနဲ့တိုင်ပင်ဆေးရှာမှတွေနဲ့တိုင်ပင်ပြီးတော့ပေါ်လို့ရအောင်ဘယ်လိုပြောမလဲဆိုတော့လက်တွဲရတော့မဖြုတ်ဘူးပေါ့နော်ဟိုသူကျမ်းမာရေးဟိုဓာတ်ထက်ကောင်းအောင်ကိုရပြီးတော့ဟိုပို့ပြီးတော့ပေါ့နော်နီလန်းနေကြပေးမယ်နောက်ပြီးရင်ဟိုသူစိတ်မြင့်ရသွားအောင်ဆိုပြီးတော့ကိုကပြောရှင်းအောင်လုပ်ပေးမယ်နောက်ပြီးရင်ဒီယောဂကြီးဆွဲကတ်နေတာဒီယောဂကိုတို့ဆိုးကျိုးဆိုပေမဲ့လည်းဒါပေမဲ့သူ့ကိုပြစ်ပယ်လိုက်လို့ရှင်သူ့တို့ကအရန်နဲ့နာစရာဖြစ်ပါမယ်လေအားကြောင့်မဖြစ်ပါဘူး။ Yeah အရင်ချင်းတော့ဆက်ပြီးတော့တွေ့ရမှာပေါ့နော်။အဲ့ဒါပြင်သူ့ကိုဆို like ဆေးဦးနေခေါ်သွားမယ်ဆရာဝန်စီခေါ်သွားပြီးတော့ဘယ်လိုဘယ်လိုလုပ်မယ်ဆိုပြီးတော့ပေါ့နော်အဲ့လိုမျိုးကျမကြီးအချမ်းဘေးလေးစီလေးခေါ်သွားမှာပေါ့နော်။အရန်ချစ်တာလေးနော်ချစ်ကူစားလေအစဒီတိုင်းခွဲပြလို့မရအောင်လေ။ဆက်တွေ့သွားမှလားလက်တွေ့ဖြစ်မှလားဆိုတော့အရန်တကယ်ယူဖို့ဒီစဉ်းစားကြရဲ့လူတွေကြတော့လက်တွေ့မှာပေါ့နော်အဲ့လိုမျိုးဒါပေမဲ့တယောက်တစ်ယောက်ကတန်ရောစင်လည်းအရန်ရှိတယ်အဲ့လိုကြတော့ဒီဟိုကတသုံးသာအတွက်ယူရထားတဲ့လူတယောက်အတွက်ကတော့ဒီဟာလေးအတွက်နဲ့တော့အရန်ဖြစ်တဲ့လူကြတော့ပြစ်ခွာသွားမှာမဟုတ်ဘူးသူ့ကိုအဘေးဖေးမှပြီးတော့တသုံးအတွက်အတူတူနေသွားမှာပေါ့